မအားဒီနေ့မှာအယောက်ချင်းစစ်တန်းဒီနေ့မနက်ပိုင်းလေးမှာဘိုင်ဘယ်စတာဒီလေးအဖြစ်ခွန်အားပေးဖို့ရန်အတွက်အနည်းငယ်လေးပြင်ဆင်လာခြင်းဖြစ်ပါတယ်လို့ဒီနေ့မှာဒီဘိုင်ဘယ်စတာဒီလေးအဖြစ်အယောက်ချင်းစစ်တန်းပေါ်၌တန်ရှင်တော်ဝိညာဉ်တော်ဖရာရဲ့ဖွင့်ပြခြင်းဝိညာဉ်တော်ဖရာရဲ့အသစ်တော်ဘိတ်တဲ့ခြင်းတယောက်နိုင်ဖွင့်ရတဲ့အယောက်ချင်းစစ်တန်းပေါ်၌ဖရာရှင်ကောင်းချီးပေးပါစေအခြေပြုခေါင်းစဉ်အနေနဲ့ဒီနေ့ကျွန်မပြင်ဆင်လာတာကတော့စင်မန်တော့ကောင်းကြီးမင်္ဂလာဟာလေလုယာဟာလေလုယာဒီနေ့တင်ဒီပေးမယ့်လူကိုရောက်ရှိလာတယ်ဝနေ့ချင်းနဲ့တောကနဲ့လုံကင်နာနွမ်လုံနာတတော်အုံပိုက်ဒင်းအဟီဟောင်းနှစ်ချာချောင်းထူဖတ်တမ်းပြီးပြီးတော့နှစ်ချာဒင်းကြီးအာမေတော်အဟီမနဲ့ဒီနေ့မှာစင်မန်တော့ကောင်းကြီးမင်္ဂလာဆိုတဲ့ခေါင်းစဉ်လေးအားဖြင့်မနက်ပိုင်းမှာဘိုင်ဘယ်စတာဒီလေးအားဖြင့်ခေါ်အားပေးဖို့ရန်အတွက်ကျွန်မပြင်ဆင်လာခြင်းဖြစ်ပါတယ်လို့အခြေပြုချက်အနေနဲ့ကတော့တခုမြောက်သောစာလံအငယ်တစ်ကနေပြီးတော့မှ6ထိအဓိကအကျံပိုက်အနေနဲ့ကျွန်မပြင်ဆင်လာခြင်းဖြစ်ပါတယ်လို့အဲ့ဒီအကျံပိုက်ကိုကျွန်တော်တို့အစနဲ့ဆုံးထိသူတို့ကဖတ်ချရအောင်နော်တခုမြောက်သောစာလံအငယ်တစ်ကနေပြီးတော့မှ6ကဲတင်းနေတော့သူတို့ဤတိုက်သွင်းခြင်းတို့မလိုက်လူဆိုးတို့ဤလမ်းတွင်မရက်မနေမထင်မဲ့မြင်ပြူသောသူတို့ဤအစီအဝေး၌မထိုင်ထာဝရဖျားဤတရားတော်၌မွေးလျော်၍တရားတော်ကိုနေညမပြတ်စင်ချင်အောင်မေ့သောသူသည်မင်္ဂလာရှိ၏အကြောင်းမူကားထိုသူသည်မျက်နှာမှစိုက်လျက်မိမိအခြေတံမှာအသီးကိုတီး၍အရွက်မညိုးနွမ်းသက်သောအပင်နဲ့တူ၏ပြုလေသည်များတို့၌အောင်လေသည်တည်းမတရားသောသူတို့မူကားထိုကဲ့သို့မဟုတ်လေတိုက်၍လွင့်သောဖွဲနဲ့တူကြ၏တရားထိုကြောင့်တရားဆုံးဖြတ်တော်မူရာကာလ၌မတရားသောသူတို့သည်မတည်မနေရာချာကောင်းမဲ့သောသူတို့ဤအပေါင်းတင်းထဲသို့လူဆိုးတို့သည်မဝင်ရခြားအကြောင်းမူကားဖြောင်းမဲ့သောသူတို့ဤလမ်းကိုထာဝရဖျားတိကျွမ်းတော်မူ၏မတရားသောသူတို့ဤလမ်းသည်ဆုံးရှုံးခြင်းသို့ရောက်ရလေသတည်းဖယူသွားတဲ့နှုတ်ကပတ်တော်အဖြစ်အရောက်ချင်းစတိုင်းပေါ်၌ဖျားရှင်ကောင်းချီးပေးပါစေကျွန်တော်တို့အညက်အစ်ကိုကျွန်တော်တို့တစ်ချက်ပြန်ကြည့်ကြရအောင်ဒီကျမ်းပိုက်မှာအဓိကအားဖြင့်သူပြောချင်တဲ့အရာကကျမတို့ယုံကြည်သူအယောက်ချင်းစီတိုင်းအတွက်စစ်မှန်တဲ့ကောင်းချီးမင်္ဂလာကဘာမှရှိလဲဆိုတော့ကျွန်တော်ဒီချမ်းပိုက်မှာကောင်းကောင်းမွန်မွန်ကျွန်တော်မြင်တွေ့ရတာဖြစ်တယ်သိရှိရတာဖြစ်ပါတယ်မင်္ဂလာရှိတော့သူလို့ဒီချမ်းပိုက်မှာပြောထားတဲ့အရာကကောင်းချီးခံစားထိုက်တော့သူဟာဘယ်လိုလူတွေလဲဆိုတဲ့အရာကိုသူပြောထားတာဖြစ်ပါတယ်ဒီနေ့သင်ဟာယေရှုခရစ်အဖြစ်မင်္ဂလာရှိတော့သူဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ယေရှုခရစ်အဖြစ်ကောင်းချီးမင်္ဂလာအလုံးစုံကိုခံအပ်တတ်သူဖြစ်ပါတယ်အာမင်အမဒီနေ့ကျွန်တော်တို့ကိုကျွန်တော်တို့အရင်ဝင်ခံရအောင်ကျွန်တော်ကျွန်မသည်ကောင်းချီးမင်္ဂလာခံစားရတော့သူဖြစ်တယ်ဆိုပြီးတော့မှကျွန်တော်တို့ကြွေးကြော်ကြရအောင်အာမင်တင်းရဲ့ဝင်ခံကြွေးကြော်ခြင်းအားဖြင့်တင်းရဲ့တတထဲမှာကောင်းချီးမင်္ဂလာလေးအမှန်တကယ်ရောက်ရှိလာမှာဖြစ်ပါတယ်အမကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်ကျွန်မဟာကောင်းချီးမင်္ဂလာခံစားရတော့သူဖြစ်တယ်ဆိုပြီးတော့မှကျွန်တော်တို့ကြွေးကြော်ကြရအောင်နော်အတန်ကြံတဲ့တစ်ခါပဲဒီတဲ့သူဖြစ်တယ်အာမင်အာမင်အာမင်ဖရားရဲ့ကောင်းချီးမင်္ဂလာခံစားရဖို့ရန်အတွက်ကျွန်တော်ယုံကြည်သူတွေအနေနဲ့လှုပ်ဆောင်ရမယ့်အရာကလည်းရှိနေသေးတယ်။ကျွန်တော်ငယ်တုန်းကကြားဘူးတယ်။တခုခုလိုချင်တယ်ဆိုရင် give and take ။အစဲအပေးယူနဲ့ကျွန်တော်ဘယ်လိုပြောမလဲ။နေသားချခဲ့ရတယ်ပေါ့နော်။ဒီနေ့မှာဖရားရဲ့အထက်မှာ give and take ဆိုတာလုံးဝမရှိတော့ပါဘူး။သင်ကောင်းချီးခံစားရဖို့ရန်အတွက်ဖရားဒီနေ့ဖေးအရာတွေကိုကျွန်တော်တို့ယုံကြည်သူတွေကိုရှောင်ရှားစေချင်တာလေ။ဖရားရဲ့ကောင်းချီးမင်္ဂလာအထက်မှာဆန်ဆားနိုင်ဖို့ဖရားပေးတဲ့ကောင်းချီးမင်္ဂလာအလုံးစုံသင်ရဲ့မိသားစုအထက်မှာသင်ရဲ့တတ္တနာမှခံစားဖို့ရန်အတွက်ကျွန်တော်တို့ဒီနေ့ရှောင်ရှားရမယ့်အချက်တွေရှိပါတယ်။ဒီနေ့ဒီအချက်တွေအားဖြင့်ဝိညာဉ်တော်ဖရားအသက်တော်ကောင်းချီးမင်္ဂလာရောက်ခြင်းစနေပေါ်နဲ့သင်ဆင်ပေးပါပြစ်စင်ပေးပါစေ။နံပါတ်၁ချက်နဲ့မတရားသောသူတို့ဤတိုက်သွင်းခြင်းတို့မလိုက်တဲ့ကျွန်တော်တို့တပည့်77ချင်းလို့နဲ့ကျွန်မအတူတူကဖတ်ကြရအောင်နော်ဖုန်းထဲမှာရှိမယ်ဆိုရင်ဖုန်းထဲမှာကျွန်တော်တို့အတူတူကဖတ်ကြအောင်ချင်းလို့နဲ့ကျွန်မပို့ခွန်အားရသလားလို့ကျွန်မဖုန်းထဲမှာရှိမယ်ဆိုကျွန်မဖုန်းထဲမှာအလုံးအတူတူကဖတ်ရအောင်နော
Tarim 77 nga bang jia jile. Minuam sa. Hmm? Amen. Tupa nga mi te mingla shi do tu de so da ga le di ma a che tong che tu pyo tha de ba pyo le minwam sa a chi te pan miglo te tu thu aswi long mi hallelujah ma ta ya do tu ro ye tai tun chin do ma lai do tu ma ta ya do tu ro lo pyo de kha ma ta ni a phi phaya ye nok ka pat do ta a khu chi me so da thu ma yong chi do tu de ma yong chi do tu de ne chama lo ma ne ya bu ဖျားရရင်ဒုက္ခပတ်တော်နဲ့ဆန့်ကျင်တဲ့သူတွေနဲ့ကျမတို့မနေရဘူးညမဆန်တော်မီတမချန်ဆာတမဘာပြောထားလဲဆိုတော့စိုးရုပ်တော်သူတို့ဤအကျဉာဏ်အတိုင်းမလိုက်အပြစ်သားတို့ဤလမ်းတွင်မရက်မနေပြည့်ရဲ့ပြုတ်တတ်သောသူတို့ဤဆုဝေးရာ၌မထိုင်နဲ့ဒီနေ့ကျမတို့ယုံကြည်သူတွေဟာယေရှုခရစ်တော်ရဲ့အသွေးတော်နဲ့ရွေးဝယ်ထားတဲ့ဖျားချစ်တဲ့ဖျားသားသမီးတွေဆိုတာကမတရားတဲ့သူတွေနဲ့ကျမတို့အမြဲတမ်းစုဝင်နေဖို့မဟုတ်တော့ဘူးအပြစ်လုပ်နေတဲ့သူတွေနဲ့ကျမတို့မေတ္တာဟာရဖွဲ့ပြီးနေရမယ့်သူတွေမဟုတ်တော့ဘူးတင့်ကိုဝေဖန်နေတဲ့သူတစ်ပါးပေါ်ကဲ့ရဲ့တတ်တဲ့ဝေဖန်တတ်တဲ့ပြည့်ရဲ့ပြုတ်တတ်တဲ့ရှုတ်ချတတ်တဲ့လူတွေနဲ့ကျမတို့အတိုင်းဖွဲ့ပြီးတော့မှနေရမယ့်သူတွေမဟုတ်တော့ဘူးဘယ်အရာထဲမှနေရမယ့်သူတွေလဲဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်ထဲမှအစင်မြဲနေရမယ့်သူတွေပဲဖြစ်ပါတယ်အာမင်အာမင်လောကအရာထဲမှာကျမတို့ကျင်လေလေတောကများလေလေဖခင်ရဲ့နှုတ်ကပတ်တော်ထဲမှာသင်မိခိုးလေလေဖခင်ရဲ့နှုတ်ကပတ်တော်ထဲမှာသင်တည်နေလေလေသင်ရဲ့ဝိညာဉ်ခွန်အားပြည့်ဝလေလေဖြစ်ပါတယ်အာမင်ဟာလေလုယာစဉ်းစားကြည့်ပါကျမတို့အသင်အမြဲတမ်းပြောတတ်တဲ့လူတချို့နဲ့ကျမတို့နေကြည့်လိုက်သင်လဲအလိုလိုရင်အဲ့ဒီဗီဇာကူးလာမှာပဲဖုံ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 မိတဲ့တော့အောင်အတော့တော့နောက်တော့ဖုံဖုံဖုံတင်းမိကလောတတော့ဥမ်ခွန်ခွန်ဂီလောတတက်ဂီလောတတက်ဒင်းတွာရမ်းပဲပစနေအိတ်တဲ့သူကဒေလိုတွာအဟိမဲနဲ့အိတ်တဲ့ပန်မိကလောတဲ့သူကမိကလောတဲ့တော့ဥမ်ခွန်ဒင်းတဲ့ဟီနော်လိုမိစင်မောတဲ့တော့ဥမ်ခွန်ဒင်းတဲ့ဟီနော်လိုမိဂမ်ဆာဆာတဲ့တော့အိတ်တဲ့ဥမ်ခွန်ဒင်းတဲ့ဟီနော်လိုကွာဆွာဥမ်တင်ညာပစီယန်ကမာတော့ပစံကမဆောအနုံတတဲ့မိတဲ့တော့အိတ်တဲ့ပန်နစ်စင်ကီခေါမဒင်းဟီယာအာမေသူနေနောက်ပန်ပစံကမပစံကမမောင်မိတဲ့တော့နောက်ငကေရအောင်သူခေါမဟီနောက်ပန်ထုဖာငါနူထုဖာငါပါဟီအာမေငကေရတဲ့ဟုတ်ပြီနောက်ပန်ထုဖာငါလွာဟီမောချီယောလက်အာမေနတ်စကလွာဟီဝမ်ပစံဥံပြထုဖာပန်မောမိုင်းမိုင်းဟီလိုနာတမ်လွားဟိဝဲအေးတဲ့ပန်ဇွီဒင်းပန်ပါဟာဒနာပစံစီဒနာကမာအမကမာတတော်ဇွီဒင်းအမကွေရအုံဆောင်နောမီယာဖယားကျမတို့ကိုဘယ်နေရာမှာရှိစေခြင်းလဲဖယားကျမတို့ကိုဘာလုပ်စေခြင်းလဲဆိုတဲ့အရာကိုကျမတို့အမြဲတမ်းနားထောင်ပြီးတော့မှဖယားပြောတဲ့နေရာဖယားပြောတဲ့အတိုင်းသင်လိုက်ရှောက်မယ်ဖယားသွားခိုင်းတဲ့နေရာမှာသင်သွားမယ်ဖယားရှိခိုင်းတဲ့နေရာမှာသင်ရှိနေတယ်ဆိုရင်သင်ဟာဖယားပေးတဲ့ကောင်းကြီးထဲမှာရှိနေတော်သူဖြစ်ပါတယ်အားကျွန်တော်တို့ယုံကြည်သူတွေဟာဒီနေ့မှာဖယားပြင်ဆင်ပေးတဲ့စစ်မှန်တဲ့ကောင်းကြီးမင်္ဂလာအလုံးစုံခံစားရရှိဖို့ရဲ့အတွက်မတရားတဲ့သူတွေနဲ့တမားတို့စုဝေးနေလို့မဟုတ်တော့ဘူးတရားတော်သူတွေဖခင်ရဲ့နှုတ်ကပတ်တော်အဲမှာသင်ကိုအမြဲတမ်းခွန်အားပေးနေတော်သူတွေသင်ကိုအမြဲတမ်းတိုက်တွန်းနှွေးဆော်နေတဲ့သူတွေနဲ့သင်အမြဲတမ်းစုဝေးကြည့်ပါသင်အခုချိန်မှာဝိညာဉ်ရေးရာမှာသင်ချောက်ကပ်နေတယ်လို့သင်ခံစားနေရလားသင်ရဲ့ဝိညာဉ်ခန်းချောက်နေလို့သင်ခံစားနေရလားတခါတလေကျရင်ကျမတို့မသိပေမဲ့ကျမတို့အချဲထဲမှာရှိတဲ့ဝိညာဉ်ဟာတခါတလေကျရင်ကြုံခေါ်ရင်နှလေရချောက်ကပ်ကပ်တခါလေကျလူတော်တော်များများပြောတာကျမကြားဘူးတယ်ခဖေဖေကြောင့်ဘောင်ချီတဲ့ငယ်လဲနွမ်လုံးလုံလမ်ချကဲတွာအလုံလမ်တဲ့ပန်နှခါကျုပ်ဟိဗန်ပစံကမဆုံကနှုံလုံးကြောင့်နှခါပန်ကျုပ်လွာတောင်ရလာတဲ့ဆုံကဆာလန်ဆာလန်စီအိမ်ဘောင်ချီရယေစီတမင်တရဲ့တီယေစီတော်ချောင်းကိုတောင်းတတကဲတော့အစ်နှုတ်ရဲ့ဝိညာဉ်တီကိုလို့ကိုတော့တောင်းတပါ၏တဲ့အာမေဖခင်ရဲ့ဒုက္ခပတ်တော်ထဲမှာကျမတို့မရှိတော့ဘူးဖခင်ရဲ့အလေလာထဲမှာကျမတို့အသက်မရှင်တော့ဘူးဆိုရင်အိထိတ်လုံဟောင်းအိခါပန်ကျော်လွာလုံလမ်လွာ
အမို့ကျမတို့ဝိညာဉ်ကအရင်နူးညံ့တိမ်မွေးတဲ့ဝိညာဉ်ဖြစ်တယ်ဆိုတော့ကျမတို့တမန်စာထဲမှာပြောထားတာဖြစ်ပါတယ်။တခါတည်းကျကျမတို့ကဝိညာဉ်ရဲ့ဖခင်ရဲ့အလေးအလာအတိုင်းဝိညာဉ်တော့နှစ်တဲ့အလေးအလာအတိုင်းမနေတဲ့အခါမှာဝိညာဉ်တော့ဖခင်ကကျမတို့အသက်တာထဲမှာနေရတာတူတူမလုံခြုံတော့ဘူး။ကျမတို့မသိပေမဲ့ကျမတို့ဝိညာဉ်ကအလိုလိုရင်းခြောက်ကပ်လာတယ်အလိုလိုရင်းခန်းခြောက်လာတယ်လွမ်းလို့လွမ်းမမသိတဲ့အလွမ်းထဲမှာတင်ရှိနေပြီဆိုရင်တော့အဲ့ဒါတင်ရဲ့ဝိညာဉ်ခန်းချောင်းနေလို့ပဲဖြစ်ပါတယ်။တင်ရဲ့ဝိညာဉ်ခန်းချောက်ပြီဆိုရင်တင်ရဲ့အနေနဲ့လှုပ်ဆောင်ရမယ့်အရာကဖခင်ရဲ့နှုတ်ကပတ်တော်တို့ကိုတင်မြများနားထောင်ရမယ်။ဖခင်နာမအားဖြင့်ဆက်ဆိုထားတဲ့ခြင်းတွေကိုတင်မြများနားထောင်ရမယ်။အဲ့လိုနားထောင်မယ်ဆိုရင်တမားတို့ရဲ့ဝိညာဉ်အထက်ထဲမှာအလိုလိုရင်းဝိညာဉ်ခွန်အားကအလိုလိုရင်းပြည့်ဝလာမှာဖြစ်ပါတယ်။တင်နားထောင်လိုက်တဲ့ကုံတော်ခြင်းမင်းတဲ့ခြင်းတပုတ်အားဖြင့်တင်ချစ်ရှုလိုက်တဲ့နှုတ်ကပတ်တော်တပိုက်အားဖြင့်ဖခင်ကတင်ကိုကောင်းချီးပေးလာမှာဖြစ်တယ်။စကားပြောလာမှာဖြစ်ပါတယ်။အဲ့ဒီအရာတွေကပဲတင်ရဲ့ဝိညာဉ်ကိုအသက်တမ်းတက်နေပြီးတော့မှလမ်းဆန်းစေမှာဖြစ်ပါတယ်။အာမင်။အဲ့ကြောင့်ဒီနေ့မှာကျွန်တော်တို့ဝိညာဉ်အထက်မှာခြောက်ကပ်နေတော့သူတွေအရောက်ချင်းစီတိုင်းဝိညာဉ်ကောင်းကင်ကနေပြီးတော့မှဝိညာဉ်အသက်ရဲ့အသက်တမ်းစီစဉ်ကဝိညာဉ်လွတ်မြောက်ခြင်းဝိညာဉ်ကောင်းခြင်းမင်္ဂလာအလုံးစုံခံစားရဖို့တဲ့ရောက်ချင်းစနိုက်ပေါ်တဲ့ဖျားရှင်ကောင်းခြင်းပေးပါစေ။အမကောင်းခြင်းမင်္ဂလာခံစားထားတဲ့သူဟာမျက်နှာမှာစိုက်တဲ့တစ်ပင်ကဲသို့ No swagging hey me No swag တတ်တတ်တင်ထူပါငါတတ်တတ်တင်ပစံကမဆုံကအနုမတတဲ့ပစံကမသူကထုံပြီးတဲ့ပန်အနုမတနာပန်ကြုတ်ခေါ်ချင်ပါဦးဝတ်လုံးนิสินโนสวกดิปักเตดนะนิสินอักลองดิฮิเวนัมตุยมามาดิฮิเวตัวปักเตดนะนุมตานาเปนเปเซนตุนีอุมปะซากินอุมปะคินตานิสินนะซุงะนะซีเลซานะลุมเซนะปุมปินะคาซุงะเปเซนนัมตุยนาเตนิสินอุมไปดิอุมปุสวกดิเปเซนไวนาเตนิสินอุมปุสวกดิအစမလို့ဖခင်ကကျမတို့ကိုမျက်နှာမှာစိုက်တဲ့တပင်ကဲတော့တည့်ရတတအမြဲတမ်းလန်းဆန်းဖို့ရအတွက်မညိုးမနွမ်းပဲနဲ့ဆိုပြေလန်းဆန်းပြီးတော့မှပြုလေတမျှမှာအောင်မြင်ဖို့ရအတွက်ဒီဖခင်ကကျမတို့ကိုအလိုတော်ရှိတာဖြစ်ပါတယ်အာမင်ဟာလေလုယာဟာလေလုယာဖခင်ကျမတို့ကိုပေးတဲ့ကောင်းချီးတွေပြန်စင်စားကြည့်ပါအယံချီမလို့နဲ့နော်တခါတလေကျရင်ဖခင်ပေးတဲ့ကောင်းချီးတွေကျမတို့မရရှိလာနိုင်ဘူးဆိုပြီးဖုံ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 ပန်ပါငါပစံကမဆုံကအေးဦးလို့ vivian ပစံဦးဆောင်နွမ်းဆုံကအေးတဲ့ဦးလို့အဟိမနေစနာဘောနာခံပြဆုံကလော်ချင်လုံးဂင်တော်ဘဟာပစံထူမောင်လို့ vivian အေးတဲ့ဆုံခပဲပဲကြောင်းလူလက်ပါတဲ့ဆုံအေးသားတဲ့ပဲအေးထူမောင်ကိလက်ပေါင်ကြီးရဟဲစွာကြီးပဲမတဲ့အဟဲဘက်ကီလို့ခုပဲဖတ်ကြည့်စရာပစံဆုံးတော်တယ်မဟဲအတားတပန်အထုမောင်လို့ကြောင့်ပစံပန်ဟဲလွာဟိဗဲဦးလဲနောင်တဲ့ပစံပန်အလုံစင်နလွာပဟာအမအုံးအေးအတားတဲ့အတနူတဲ့အမထုမောင်လို့ကြောင့်ပစံနဲ့ထုဖာအုံးပြနွမ်လွာဖယားကကျမတို့ကောင်းကြီးအရန်ပေးချင်တယ်အဲ့ဒီကောင်းကြီးတွေကျမတို့တတအထဲမှာမရောက်ရှိလာနိုင်ရချင်းအကျမတို့ကြောင့်ပဲဖြစ်ပါတယ်တခါလေကျကိုယ့်ရဲ့တတအထဲမှာကောင်းကြီးမခံစားရဘူးလို့တင်တင်တင့်ကိုတင်အနေနဲ့တင်နေပြီးတော့မှကျမတို့ဆန်းစစ်ရမှာဖြစ်တယ်ကိုရတတောက်ကိုချိန်ထိုးပြီးတော့မှအမြဲတမ်းဆန်းစစ်ရမယ်။ငါဘာကြောင့်ဖျားပေးမယ်ပြောတဲ့ကောင်းကြီးမင်္ဂလာလေးဘာကြောင့်ကျမတတတယ်မှမရောက်ရှိလာနိုင်သေးတာလဲ။တက်စင်းစားကြည့်လိုက်ပါ။ဖျားရဲ့အလိုတော်နဲ့အသက်မရှင်ပြီးတဲ့အရာဘာတွေရှိလဲ။တင်တဲ့အင်းရဲ့ကအချိန်ကောင်းဖြစ်တယ်။အမဖျားရဲ့အလိုတော်နဲ့တင်အသက်မရှင်ပြီးခဲ့တဲ့အချိန်တွေဖျားရဲ့စကားတော်ကိုတင်နာမထောင်မိခဲ့တဲ့အရာတွေရှိလို့ရှိရင်ဒီနေ့ချက်ချင်းပြုတ်ပြင်ပြီးတော့မှဖျားရဲ့အလိုတော်အတိုင်းဖျားရှိချင်တဲ့နေရာမှာဖျားသွားစေချင်တဲ့နေရာမှာသွားနိုင်ဖို့လည်းကျွန်တော်ဒီနေ့အစ်တတပတ်ဆုံးပြတ်ချက်ကိုခြားခြားရအောင်အာမင်အမကျွန်တော်တုတ်တန်အခန်းကြီး30အငယ်20မှာကျွန်တော်တို့ချက်ကြည့်ကြရအောင်နော်တုတ်တန်အခန်းကြီး30အငယ်20မှာကျွန်တော်အားလုံးသူတို့ကဖတ်ရအောင်။သာရဖျား၏ကောင်းချီးမင်္ဂလာသည်စီးစိန်ကိုဖြစ်စေတတ်၏။ထိုစီးစိန်နှင့်လည်းဝမ်းနည်းခြင်းအကြောင်းကိုရောနောတော်မမူ။ဒီချမ်းပိုက်ကကျွန်တော်တို့အယုံကြည်သူတွေအရောက်ချင်းစတာအငဲတန်းသိနေကြချမ်းပိုက်တစ်ခုဖြစ်တယ်။အငဲတန်းဖတ်ယူနေကြချမ်းပိုက်တစ်ခုဖြစ်တယ်။ဒီမှာဖျားရဲ့ကောင်းချီးမင်္ဂလာဟာတဲ့ကျွန်တော်တို့ကိုစီးစိန်ဖြစ်စေတယ်။စီးစိန်ဖြစ်စေတဲ့ဆိုတဲ့အရာမှာဖခင်ရဲ့ကောင်းချီးမင်္ဂလာတင်ရဲ့တတတာမှာအများနဲ့ဝမ်းမြောက်ခြင်းကိုဖြစ်စေတယ်။တတချင်းကိုဖြစ်စေတယ်။ဘယ်အရာနဲ့မယုံတော့ဘူးလဲဝမ်းနည်းခြင်းလူမ်ကမ်နာလူမ်ဂင်နာဝေနာတဲ့တော့
မယောနောတဲ့ကောင်းကြီးမင်္ဂလာဒီနေ့ဖခင်ကကျွန်မတို့ကိုပေးထားတာဖြစ်တယ်။တင်ရတတမှာတစ်ချက်ပြန်စဉ်းစားကြည့်လိုက်ပါ။ကောင်းကြီးခံစားရတယ်လို့ထင်ပေမဲ့တင်ရရှိလိုက်တဲ့ကောင်းကြီးတဲ့အပေါ်မှာတင်လုံကင်လို့တော့လိုက်၊ဂင်လိုက်ပူပန်နေမယ်၊စိုးရိမ်နေမယ်၊ကြောင်ချားနေမယ်ဆိုရင်တော့ကျွန်မတို့ရရှိလာတဲ့ကောင်းကြီးမင်္ဂလာဖခင်ထံကလာတဲ့အရာလုံးဝမဟုတ်ဘူးဆိုတော့ကျွန်မတို့ကောင်းကောင်းနားလည်ရမှာဖြစ်ပါတယ်။အမောချမ်းပိုက်ထမဖခင်ကပြောတော့သူပေးတဲ့ကောင်းကြီးမင်္ဂလာတွေဆိုတာကဝန်းနေချင်းနဲ့မယောနော်ဘူးတဲ့ပူပန်ချင်းနဲ့မယောနော်ဘူးဝန်းနေချင်းနဲ့မယောနော်ဘူးထိုကဲ့သို့သောကောင်းကြီးမင်္ဂလာကိုကျွန်မတို့ဖခင်ကပြင်ဆင်ပေးထားတယ်တခါလေကျကျွန်မတို့ရဲ့အသွေးအသားကြီးလက်စားတော့ကျွန်မတို့အထက်ထဲမှာရှိနေတဲ့ဝိညာဉ်ရဲ့အလစ်အလာကကျွန်မတို့လုံးဝစန့်ကျင်ဘက်ဖြစ်တဲ့အချိန်မှာတခါတလေကျရင်အသက်ရှင်ရတဲ့အရာဆုံးဖြတ်ရတဲ့အရာမှာဆုံးဖြတ်ချက်ချဖို့အရင်ခက်ခဲတဲ့အချိန်တွေကျွန်တော်တို့ချုံကောင်းချုံဘူးပါလိမ့်မယ်။အဲ့ဒီအရာတွေကြာရင်တနော်ကဝိညာဉ်တော်ဖရာကိုကျွန်တော်တို့အမြဲတမ်းအားကိုးဖို့ရန်အတွက်ဖြစ်တယ်။ဝိညာဉ်တော်ဖရာကိုကျွန်တော်တို့ဆုံးဖြတ်ခိုင်းဖို့ဝိညာဉ်တော်ဖရာဒီအရာတွေထဲမှာကျွန်တော်တို့သွေးခေါ်လို့မရနိုင်တော့တဲ့အရာနှစ်ခုချုံလာတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ဖရာဘယ်အရာကိုကျွန်တော်တို့ကျွန်တော်ရောက်ရှောက်ရမလဲ။ဘယ်အရာကိုကျွန်တော်တို့ကျွန်တော်ရွေးချယ်ရမလဲ။ဖွင့်ပြပါ။ကောင်းချီးပေးပါ။ကျမအလိုတောင်းမယ်ဆိုရင်ဝီရင်တော့ဖခင်ကတကယ်ပဲကျမတို့ဖွင့်ပြပေးတာဖြစ်တယ်။ကျမအမြဲတမ်းပြောနေကြတကူရှိတယ်။ဝီရင်တော့ဖခင်တည့်တတတမအမြဲတမ်းစာငတ်နေမယ်။ဝီရင်တော့ရဲ့စကားကိုတည့်အမြဲတမ်းနားစွန့်နေမယ်။နားထောင်နေမယ်ဆိုရင်ဝီရင်တော့ကကျမတို့ကိုအသေးမွားလေးအစအမြဲတမ်းလမ်းပြပေးတာဖြစ်ပါတယ်။ဒီဟာလုပ်ပါဒီဟာမလုပ်နဲ့ဒီဟာပြောပါဒီဟာမပြောနဲ့ဆိုတာအသေးစိတ်ကအစကျမတို့ကိုအမြဲတမ်းသူကသွန်သင်ပေးတာဖြစ်တယ်လမ်းပြပေးတာဖြစ်တယ်။တခါတလေကြာရင်ကျမတို့ဝီရင်တော့ရဲ့အတန်ကိုချားလို့လှုပ်ဆောင်လိုက်တဲ့အရာမှာမားတဲ့အရာတွေရှိခဲ့ရင်တောင်မှအဲ့ဒီအရာထဲကနေဘုရားကကျမတို့ကိုသင်ခန်းစာပေးတယ်။အော်ဒီအရာကိုလုံးမိတယ်နောက်တစ်ခါကျရင်ဒီအရာနေရာမှာဒီလိုဆိုတဲ့အရာလေးနဲ့ဝီရင်တော့ဘုရားကကျမတို့ကိုအမြဲတမ်းသွန်သင်ပေးတာဖြစ်တယ်။ဝီရင်တော့ဘုရားရဲ့စကားနဲ့သင်လှုပ်ဆောင်လိုက်တဲ့အရာမှာကောင်းကြီးခံစားရတဲ့ဆိုတဲ့အဲ့ဒီအရာတိုင်းဆက်လက်ပြီးတော့မှဆစ်ရှာတည့်တတမှာဆေးဆက်ဆက်လက်ပြီးတော့မှရှောင်လန်းဖို့ရန်အတွက်ဖြစ်ပါတယ်။အမို့ဖခင်ကကျမတို့ကိုကောင်းချီးမင်္ဂလာပေးထားတယ်ဆိုတဲ့အရာမှာကျမတို့တတောင်တတာရှိဖို့သူရဲ့နှုတ်ကပတ်တော်ထဲမှာအမြဲတမ်းပျော်မွေ့ပြီးတော့မှအမြဲတမ်းမွေ့လျော်ပြီးတော့မှတတောင်တတာနဲ့ဖခင်ကလာတဲ့ကောင်းချီးမင်္ဂလာတွေကိုခံစားဖို့ရန်အတွက်ဖခင်ကကျမတို့ကိုဒီနေ့အလိုတော်ရှိတာဖြစ်တယ်။ထိုကဲ့သို့သောကောင်းချီးတွေကိုကျမတို့ကိုဖခင်ကပြင်ဆင်ပေးထားတာဖြစ်ပါတယ်။အမောယေရမိယဘာပြောလဲဆိုတော့ယေရမိနဂရကြခန်းကြီးစကောအညေခူမာထာဝရဖျားကိုကိုးစားတော်သူထာဝရဖျားကိုမိမိကိုးစားရာကြောင့်ဖြစ်စေတဲ့သူဟာကောင်းကြီးမင်္ဂလာခံစားအပ်တော်သူဖြစ်တယ်တဲ့ကျမနှလုံးသားထဲမှာကျမတို့တတားထဲမှာဖျားကိုကျမတို့အမြဲတမ်းကိုးစားနေဖို့ဖြစ်တယ်ဖះကိုကျမတို့လုံးသားထဲမှာကိုးစားနေမယ်ဖះကိုပဲကျမတို့တောင်းတနေမယ်ဖះကိုသာကျမတို့နံမက်တင်မှာထားနေမယ်ဆိုရင်တင်ရတတာထမကောင်းကြီးရအလိုလိုလိုက်လာမှာဖြစ်ပါတယ်တင်ဟာကောင်းကြီးတော့ကိုလိုက်တော့သူမဟုတ်တော့ဘဲနဲ့ကောင်းကြီးဟာတင်ရအနောက်ကိုလိုက်လာတော့မှာဖြစ်ပါတယ်အာမင်အာမင်ဒီနေ့ထိုခဲ့တော့ဘိတ်တဲ့အရောက်ချင်းစနိုင်ပေါ်တော့တက်ရောက်ပါစေတခါတည်းကျရင်ကျမတို့ကကောင်းကြီးနောက်ကိုလိုက်တဲ့အချိန်မှာကောင်းကြီးကိုမောင်းထုတ်နေတာနဲ့တူတယ်လေနင်ရောက်မိလားမသိဘူးကျမတို့ကိုကကောင်းကြီးကိုရဲ့ရှေ့မှာကောင်းကြီးရှိနေတယ်အဲ့ဒီကောင်းကြီးကိုကျမတို့လိုက်နေတဲ့ချိန်မှာကောင်းကြီးရလဲသွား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 မသိအဲ့ဒီကောင်းကြီးကိုကျမတို့မောင်းထုတ်နေတာနဲ့တူတယ်ထိုကဲ့သို့သောအရာမျိုးနဲ့ဖခင်ကကျမတို့ဒီနေ့ကောင်းကြီးပေးတာမဟုတ်ဘူးသင်ဟာကောင်းကြီးအနောက်ကိုလိုက်ရမယ့်သူမဟုတ်တော့ဘဲနဲ့ကောင်းကြီးဟာသင်ရဲ့အနောက်ကိုလိုက်လာရသောခွင့်ကိုဖခင်ကပြင်ဆင်ပေးတော့မှာဖြစ်ပါတယ်အာမင်အာမင်ကောင်းကြီးအနောက်ကိုလိုက်လေလေကျမတို့ပင်ပန်းလေလေမောလေလေကောင်းကြီးသင်အနောက်ကိုလိုက်လာပြီဆိုရင်တော့အသေးရတတာထမအမြဲတယ်တတောင်တတာနဲ့လလန်ဆန်းဆန်းနဲ့စင်စင်ပြပြနဲ့ဒီနေရမှာဖြစ်ပါတယ်အကြမို့ဒီနေ့မှာကျွန်တော်ယုံကြည်သူတွေအယောက်ချင်းစီတိုင်းကောင်းကြီးနောက်ကိုလိုက်တော်သူတွေမဟုတ်တော့ဘဲနဲ့ကောင်းကြီးကတင့်ရဲ့အနောက်ကိုလိုက်နိုင်တဲ့အချင်း level တစ်စီကိုကျွန်တော်သိုးသက်ချဖို့ရန်အတွက်အယောက်ချင်းစီတိုင်းပေါ်တိုင်းဖြာရှင်ကောင်းကြီးပေးပါစေကောင်းကြီးနောက်ကိုတင့်ရင်လိုက်မိနေတဲ့တင်ခံစားနေရင်ဒီနေ့ချက်ချင်းပဲဖျားထက်မှာပြန်လဲပြီးတော့မှဆူတောင်းပါဖျားထက်မှာပြန်လဲပြီးတော့မှခွန်အားတောင်းခံပါကိုယ်တော်ပေးတဲ့ကောင်းကြီးတွေကျွန်တော်တို့တတတာမအမြဲတမ်းစီစဉ်စိတ်ဖို့ဝိညာဉ်တော်ဖျားကျွန်တော်တို့ကိုတုံတင်ပေးပါဘလို့အသက်ရှင်ရမလဲဆိုတော့ကိုဝိညာဉ်တော်ဖျားကျွန်တော်တို့ကိုကောင်းကြီးပေးပါမဆာပေးပါဆိုပြီးတော့မှကျွန်တော်တို့အမြဲတမ်းဆုတောင်းနေဖို့ဖြစ်ပါတယ်
အဲ့ဒါမို့ဒီနေ့မှကျွန်မခေါင်းစဉ်လေးနဲ့စင်မှန်တော့ကောင်းချီးမင်္ဂလာခံစားထိုက်တော့မင်္ဂလာရှိတော့သူကောင်းချီးမင်္ဂလာအလုံးစုံခံအပ်တော့သူဖြစ်ဖို့ရန်အတွက်နာမည်တစ်ချက်နေနဲ့ကျွန်မတို့ကဖခင်ရဲ့တရားတော်ထဲမှာအမြဲတမ်းမွေးလို့ရမှာဖြစ်ပါတယ်Hallelujah. Hallelujah. သူရဲ့နှုတ်ကပတ်တော်ထမအမြဲတမ်းမွေးလျော်မယ်။သူရဲ့နှုတ်ကပတ်တော်ကိုအမြဲတမ်းဆင်ခြင်မယ်။အောင်းမိမယ်။ဒီနေ့တင်ရလိုက်တဲ့နှုတ်ကပတ်တော်ကိုတင်ဆင်ခြင်ကြည့်ပါ။တွေးခေါ်ကြည့်ပါ။လေ့လာကြည့်ပါ။အဲ့ဒီအရာထဲကနေတင်ကိုဖခင်ကစကားပြောနေပြီဖြစ်တယ်။တင်ကိုဖခင်ကအတူတူကောင်းချီးမင်္ဂလာတွေပြင်ဆင်ပေးနေပြီဖြစ်ပါတယ်။အားကြောင့်မို့စင်မှန်တော့ကောင်းချီးမင်္ဂလာခံစားရဖို့ရအတွက်ဖခင်နှုတ်ကပတ်တော်ထမကျွန်တော်တို့အမြဲတမ်းမွေးလို့ရမယ်အမြဲတမ်းဆင်ခြင်ရမယ်နမနဲ့ချက်နေနဲ့ကျွန်တော်တို့ဟာဖခင်ရဲ့စင်မှန်တဲ့ကောင်းချီးမင်္ဂလာကိုခံစားဖို့ရအတွက်အသွေးအသားရဲ့ဒီကြီးလက်စားတော့အသွေးအသားရဲ့တပါဝတ်ကျွန်တော်အသက်ရှင်တော့သူတွေမဟုတ်တော့ဘဲနဲ့ဖခင်ရဲ့အလေးလာတဲ့ကျွန်တော်အသက်ရှင်ရမယ်ဖခင်ရဲ့ကောင်းချီးမင်္ဂလာဝန်းနဲ့ချင်းနဲ့မယောနော်ဘူးလို့နှုတ်ကပတ်တော်ထမကျွန်တော်တို့ကိုလုံးလုံးလည်းလည်းဂတိပေးထားတဲ့ဖခင်ရှင်ဖြစ်တဲ့အတွက်တင်ကိုဖခင်ကကောင်းချီးပေးတဲ့အခါမှာဝန်းနဲ့ချင်းကိုဘယ်တော့မှပေးမှာမဟုတ်ဘူးဝန်းနဲ့ချင်းနဲ့ရောတဲ့ကောင်းချီးမလားတင်ကိုဖခင်ကဘယ်တော့မှပေးမှာမဟုတ်ဘူးပင်ပင်ပန်းပန်းနဲ့အလုံးလုံးရလက်ထိတင်ကိုဖခင်ကကောင်းချီးပေးမှာမဟုတ်ဘူး तू ပေးမဲ့ကောင်းချီးမင်္ဂလာဟာတတောင်တတာတော့ကောင်းချီးမင်္ဂလာပျော်ရွှင်ခြင်းကောင်းချီးမင်္ဂလာကိုဖခင်ကဒီနေ့ကျမတို့ကိုပေးမယ်ဆိုပြီးနှုတ်ကပတ်တော်ထဲမှာလုံးဝလုံးဝကျမတို့ကိုဂတိပေးထားတာဖြစ်ပါတယ်။အဲ့ဒါကျွန်တော်တို့ကျမတို့ထိုဂတိတော်တွေကိုကျမတို့အမြဲတမ်းဆွဲကင်ရမယ်။ထိုဂတိတော်ပေါ်မှာပဲယေရမိလိုပဲထိုဂတိတော်ပေါ်မှာပဲကျမတို့ကိုးစားပြီးတော့မှဖခင်ရှင်ပေါ်မှာကျမတို့ကိုးစားမယ်မိခိုမယ်ဆိုရင်ကျမတို့ထိုကဲ့သို့သောကောင်းချီးမင်္ဂလာတွေကျမတို့အတ္တထဲမှာပဲခံစားရုံသာမဟုတ်တော့ဘဲနဲ့ကျမတို့နဲ့သက်ဆိုင်တဲ့သူတွေထဲကနေလည်းသခင်ဖခင်ကတင်နေပြီးတော့မှကူးဆက်စေမှာဖြစ်တယ်တင်နေပြီးတော့မှစီစင်းစေမှာဖြစ်ပါတယ်အဲ့ကျွန်တော်ဒီနေ့မှကျမတို့အရောက်ချင်းစတိုင်းစင်မှန်တဲ့ကောင်းချီးမင်္ဂလာအထဲမှာအမြဲတမ်းဆန်စားကာဖခင်ထဲမှာအမြဲတမ်းဝမ်းမြောက်ကာဝမ်းနဲ့ချင်းနဲ့မယောနော့တဲ့ကောင်းချီးမင်္ဂလာပူပန်ချင်းနဲ့မယောနော့တဲ့ကောင်းချီးမင်္ဂလာတင်ရဲ့တတာထဲမှာတို့၎င်းတင်ရဲ့မိသားစုပေါ်မှာတို့၎င်းတင်ရဲ့စီးပွားရေးလုပ်ငန်းကိုင်ကပေါ်မှာတို့၎င်းတင်ရဲ့ပညာရေးပေါ်မှာတို့၎င်းအစ်တပန်တက်ရောက်ဖို့ရန်တက်ရောက်ချင်းစတဲ့ပေါ်နဲ့ဖခင်ရှင်ကောင်းချီးချပေးပါစေအနောက်ဆုံးအနေနဲ့ကျွန်တော်တို့ဝင့်ခံမယ်ကျွန်တော်ကျွန်မဟာကောင်းချီးခံစားရတော့သူဖြစ်တယ်ဆိုပြီးမှကျွန်တော်တို့ဝင့်ခံရအောင်အာမင်ဝင့်ခံလိုက်ပါတင်ဟာလုံးဝလုံးမြောက်လာမှာဖြစ်တယ်ကျွေးကြော်လိုက်ပါတင်ရဲ့ဝိညာဉ်လုံးဝလွတ်မြောက်လာမှာဖြစ်ပါတယ်အမို့ကျွန်တော်တို့အားလုံးကျွေးကြော်ရအောင်ကျွန်တော်ကျွန်မကောင်းချီးခံစားရတော့သူဖြစ်တယ်ကျွန်တော်ကျွန်မဟာကောင်းချီးခံစားရတော့သူဖြစ်တယ်ဝမ်းနဲ့ချင်းနဲ့မယောနော့တဲ့ကောင်းချီးခံစားရတော့သူဖြစ်တယ်ဝမ်းနဲ့ချင်းနဲ့မယောနော့တော့ကောင်းချီးမင်္ဂလာခံစားရတော့သူဖြစ်တယ်ဖခင်ရဲ့ကောင်းချီးထဲမှာလွတ်မြောက်တော့သူဖြစ်တယ်ဖခင်ရဲ့ကောင်းချီးထဲမှာလွမြောက်တော်သူဖြစ်တယ်ဖခင်ရဲ့ကောင်းချီးထဲမှာတတောင်တတာနေရတော်သူဖြစ်တယ်ဖခင်ရဲ့ကောင်းချီးထဲမှာတတောင်တတာနဲ့နေရတော်သူဖြစ်တယ်ဒီနေ့တင်ဝင့်ခံသွားတဲ့အတိုင်းတင်ကျွေးချော်သွားတဲ့အတိုင်းတင်ရဲ့တတာထဲမှာလုံးဝအုပ်တုံမှုချရောက်ရှိနိုင်ဖို့အတွက်ဖခင်ရှင်ကောင်းချီးချပေးပါစေအားကြောင့်မို့ဒီနေ့မနက်ပိုင်းလေးမှာစင်မှန်တော်ကောင်းချီးမင်္ဂလာဆိုတဲ့ဒီနုကပတ်တော်လေးတွေအားဖြင့်ဝိညာဉ်ခွန်အားအတိတ်နဲ့တနေပြီးတော့မှခွန်အားပေးရင်နဲ့တိုက်တွန်းလို့ဆိုသွားခြင်းဖြစ်ပါတယ်လို့အရောက်ချင်းစတဲ့ခွန်အားရချလိုက်မယ်လို့ယုံကြည်ပါတယ်အာမင်ခွန်အားရချရဲ့လားဝမ်းမြောက်ချရဲ့လားလွမြောက်ချရဲ့လားအာမင်ထိုလွမြောက်ခြင်းပေးတဲ့ဖခင်ကိုကျွန်တော်လက်ခုပ်သီးနဲ့အတန်များကိုလွလအားရပါရဲ့နဲ့ကျေးဇူးတင်ပါတယ်ဟာလေလုယာအာမင်အာမင်တင်ဟာအောင်မြင်သူထက်အောင်မြင်တော်သူဖြစ်တယ်ဖခင်ထံကလာတဲ့ကောင်းချီးမင်္ဂလာလုံးဝလုံးဝခံစားရတော်သူဖြစ်တယ်ဆိုတော့ကိုမမေ့ဘဲနဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့ဆက်လက်ပြီးတော့မှရှောက်လန်းချရအောင်ဖခင်ရဲ့နှုတ်ကပတ်တော်ထမအမြဲတမ်းဆင်ခြင်ရင်းနဲ့လေလာရင်းနဲ့သွေးတော်ရင်းနဲ့ဖခင်ထံကနေလာတဲ့စစ်မှန်တဲ့ကောင်းချီးမင်္ဂလာပြည့်လက်ရှန်လက်တင်ရဲ့အိမ်ထောင်မိသားစုတိုင်းမှာတက်ရောက်ဖို့ရန်အတွက်ဖခင်ရှင်အထူးကောင်းချီးချပေးပါစေ။